အလုံးမေးမင်္ဂလာပါရှင်ဒီနေ့ဗီဒီယိုလေးမှာပြီးခဲ့တဲ့အပတ်ကပြောပြသွားတဲ့ perfect အကြောင်းကိုဝါကျလေးတွေနဲ့ပြောပြပေးမယ်နော်ဒါဆိုရင်စလိုက်ကြရအောင်နော်ဒီ Alltag ဆိုတဲ့နေ့တိုင်းသုံးတဲ့ကရိယာလေးတွေကို perfect tense အနေနဲ့ပြောမယ်ဆိုလို့ရှိရင်ဘယ်လိုပြောလဲဆိုတာကိုပြောပြပေးမယ်ပေါ့နော်ပထမအဦးဆုံးအနေနဲ့spielen နော်ကရိယာက spielen သူကို participle ဆိုအနေနဲ့ဖော်ပြမယ်ဆိုလို့ရှိရင် gespielt ဆိုတော့ spielen ရဲ့ဒီပေကကစားသည်ငါတို့တွေကစားခဲ့ကြသည်ဒါမှမဟုတ်လို့ရှိရင်ငါတို့တွေကစားပြီးပြီလို့ပြောချင်ရင်ပေါ့နော်ဥပမာဘောလုံးကစားပြီးပြီလို့ပြောချင်ရင် wir haben fußball gespielt wir haben fußball gespielt နောက်တစ်ခုကကြတော့ lernen lernen เนี่ยအဓိပ္ပာယ်ကကြတော့လေ့လာသည်သူရဲ့ participle ဆိုင်းက gelernt gelernt so ငါဂျာမန်စာကိုလေ့လာပြီးပြီလို့ပြောချင်ရင် ich habe deutsch gelernt ich habe deutsch gelernt နောက်တစ်ခုက gehen gehen ကအဓိပ္ပာယ်ကသွားသည်သူ့ကို participle ဆိုင်းအနေနဲ့ဖော်ပြရင်gegangen လို့ပြောတယ်နော် gegangen ဆိုတော့ sie ist zur schule gegangen သူကသူမကကျောင်းကိုသွားပြီးပြီနော်ဆိုတော့ဒီနေရာမှာ gehen က point a ကနေ point b ကိုရွေ့တဲ့အရွေ့ကိုဖော်ပြတဲ့အဓိပ္ပာယ်နဲ့ပြောတဲ့ကရိယာဖြစ်တဲ့အတွက်ကြောင့်မို့လို့အဲသူ့ကို habe နဲ့မသုံးဘဲနဲ့ sein ရဲ့present form နဲ့သုံးတယ် sie အတွက်သူမအတွက်ဆိုတော့ is နဲ့သုံးတာပေါ့နော် sie ist zur schule gegangen anrufen anrufen ကကြတော့ဖုန်းဆက်တယ်နော်သူ့ကို participle ဆိုင်နဲ့ဖော်ပြရင် angerufen angerufen ဆိုတော့သူကငါကိုဖုန်းဆက်ပြီးပြီလို့ပြောချင်ရင် er hat mich angerufener hat mich angerufen ne now korea တခုကကြတော့ einkaufen einkaufen ရဲ့အဓိပ္ပာယ်ကဈေးဝယ်သည်သူ့ကို participle ဆိုင်အနေနဲ့ဖော်ပြမယ်ဆိုလို့ရှိရင် eingekauft eingekauft ne ဆိုတော့နင်တို့တွေဒီနေ့ဈေးဝယ်ပြီးပြီလားလို့မေးချင်ရင် habt ihr heute eingekauft habt ihr heute eingekauftဒီနေရာမှာကကြတော့ယာနိုင်ဖရာဖရာကဖြစ်တဲ့အတွက်ဒီကရိယာကိုဝတ်ကြရဲ့ရှေ့ဆုံးကိုထားပြီးတော့မှမေးတာပေါ့နော်မေးခွန်းဝတ်ကြကိုတိဆောက်တာပေါ့နော် habt ihr heute eingekauft ihr ကကြတော့သင်တို့တွေပေါ့နော်ဒီနေ့ဈေးဝယ်ပြီးပြီလားတဲ့နောက်ထပ်ကရိယာတစ်ခုကကြတော့ fahren fahren ကမောင်းသည်မောင်းနေသည်နော်သူ့ရဲ့participle ဆိုင်ပုံစံကကြတော့ gefahren သူလည်း gehen လို့ပဲ point a ကနေပြီးတော့မှ point b ကိုရွေ့တဲ့အရွေ့ကိုဖော်ပြတဲ့အဓိပ္ပာယ်ရှိတဲ့ကရိယာဖြစ်တဲ့အတွက်ကြောင့်မလို့သူကိုလည်း sein ရဲ့ present form နဲ့ပြောတယ်ပေါ့နော်ဆိုတော့ ich အတွက်ဆိုလို့ရှိရင်ကြတော့ bin နော် ich bin nach berlin gefahren နော် nach berlin ဆိုတာကကြတော့ berlin တို့ပေါ့နော်မြို့ကြီးကိုပြောရှင်လဲဆိုလို့ရှိရင်နေရာတွေကိုပြောရှင်လဲဆိုလို့ရှိရင်သူရဲ့အရှိမ proposition nach ကိုထည့်တယ်ပေါ့နော် ich bin nach berlin gefahren နော်ငါ berlin ကိုသွားပြီးပြီနော် kochen kochen ရဲ့အဓိပ္ပာယ်ကချက်ပြုတ်သည်နော်ချက်ပြုတ်သည်သူရဲ့ participle ဆိုင်ပုံစံကကြတော့ gekocht gekocht နေသမင်းချက်ပြီးပြီလားလို့ပြောချင်ရင်Hast du Reis gekocht? Hast du Reis gekocht? Na, die nia mal le ja nein frage ဖြစ်တဲ့အတွက်ကြောင့်မို့လို့ has ကိုဝါကြရဲ့အရှိဆုံးမှာထားတာပေါ့နော်ပြန်ဖြေမယ်ကိုကအကယ်၍ချက်ပြီးသွားပြီဆိုလို့ရှိရင်ကြတော့ has du နဲ့မိထားတဲ့အတွက်ကြောင့်မို့လို့ ja ich habe Reis gekocht ငါသမင်းချက်ပြီးသွားပြီပေါ့နော်အကယ်၍မချက်ရသေးဆိုလို့ရှိရင် nein Ich habe Reis noch nicht gekocht.
ငါမချက်ရသေးဘူးပေါ့နော်ငါထမင်းမချက်ရသေးဘူးဟုတ်ပါပြီနောက်ထပ်ကရိယာတစ်ခုကကြတော့ schlafen schlafen ငါကြတော့အိတ်တီနော်သူ့ရဲ့အဲ participle ဆိုင်ပုံစံကကြတော့ geschlafen နော် geschlafen ဆိုတော့နင်ဒီကောင်းကောင်းအိပ်ပျော်ခဲ့ရလားလို့မေးချင်ရင် has to gut geschlafen နော်ဒီမှာဆိုလို့ရှိရင်မနက်ပိုင်းအိယာနိုမနက်ခင်းမနက်စာစားလို့အိယာနိုပြီးမနက်စာစားဖို့တွေးကြပြီဆိုလို့ရှိရင်ဒီဝက်ကြောင်လဲမေးလေးရှိတယ်ပြောလေးရှိတယ်ဗောနော် has to gut geschlafen အဆိုလို့ရှိရင်ကောင်းကောင်းအိပ်ပျော်ခဲ့ရလားဗောနော်နောက်ဝက်နောက်ကရိယာတစ်ခုကကြတော့ trinken trinken ကကြတော့တောက်တည်နော်သူရဲ့ participle ဆိုင်ပုံစံက getrunken နော် getrunken ဆိုတော့ငါထေးတောက်ပြီးပြီးငါလည်းဖက်ရည်တောက်ပြီးပြီးလို့ပြောချင်ရင် ich habe tee getrunken တကယ်တော့ ich habe den tee getrunken ဒီနေရာမှာစာရိုက်တာ article den မေ့ကြံခဲ့လို့ပေါ့နော် ich habe den tee getrunken ဒီနေရာမှာ tee ရဲ့ article က der နော်ဒါပေမဲ့သူ့ကို accusative အနေနဲ့ဖော်ပြတော့ den ဖြစ်သွားတာ Ich habe den Tee getrunken. ဟုတ်ပြီနော်။နောက်တစ်ခုကကြတော့ essen. essen ရဲ့အဓိပ္ပာယ်ကစားသည်။သူ့ကို participle ဆိုင်အနေနဲ့ဖော်ပြရင် gegessen လို့ရေးတယ်နော်။ gegessen. ဆိုတော့ငါပန်းသီးတစ်လုံးကိုစားပြီးပြီလို့ပြောချင်ရင် Ich habe einen Apfel gegessen. ဒီနေရာမှာ Apfel ရဲ့ article ကein affair နော်သူ accusative အနေအမှာဖော်ပြတဲ့အခါကျတော့ ein affair ကနေပြီးတော့မှ einen affair ဖြစ်သွားတယ်ဆိုတော့ ich habe einen affair gegessen ငါပန်းသီးတစ်လုံးကိုစားပြီးပြီနောက်တစ်ခုကကျတော့ lesen lesen ရဲ့အဓိပ္ပာယ်ကစားဖတ်သည်နော်သူကို participle ဆိုင်အနေနဲ့ဖော်ပြမယ်ဆိုလို့ရှိရင် gelesen လို့ပြောတယ် gelesen နော်ဆိုတော့ငါသတင်းစာဖတ်ပြီးပြီလို့ပြောချင်ရင်Ich habe die Zeitung gelesen. Ich habe die Zeitung gelesen. Ich habe die Zeitung. Zeitung ကသတင်းစာကိုပြောတာပေါ့နော်. Ich habe die Zeitung gelesen. ငါသတင်းစာဖတ်ပြီးပြီ. နောက်တစ်ခုကကြတော့ hören. Hören ကနားထောင်နေ. နော်သူရဲ့ participle ဆိုင်ပုံစံကကြတော့ gehört. Gehört. ငါ music ကိုနားထောင်ပြီးပြီလို့ပြောချင်ရင်Ich habe die Musik gehört. Ich habe die Musik gehört. နောက်တစ်ခုကကြတော့ arbeiten. arbeiten ရဲ့အဓိပ္ပာယ်ကအလုပ်လုပ်သည်နော်။သူကအလုပ်လုပ်သည်ကို participle ဆိုင်အနေနဲ့ဖော်ပြခြင်းနဲ့ဆိုလို့ရှိရင် gearbeitet လို့ရေးတယ်။ gearbeitet နော်။ဒီနေ့နေအလုပ်လုပ်ပြီးပြီလားလို့မေးချင်ရင် has to heute gearbeitet.Hast du heute gearbeitet? နေ့ဒီနေ့အလုပ်လုပ်သေးလား?ဒါမှမဟုတ်လို့ရှင်နေ့ဒီနေ့အလုပ်လုပ်ပြီးပြီလားပေါ့နော်။ဟုတ်ပါပြီ။နောက်တစ်ခုကကြတော့ machen. machen ကကြတော့ပြုလုပ်သည်နော်။သူ့ကို participle ဆိုင်အနေနဲ့ဖော်ပြမယ်ဆိုလို့ရှိရင် gemacht လို့ပြောရနော်။ gemacht. ဒီအင်စာတွေနေလုပ်ပြီးပြီလားလို့မေးချင်ရင် hast du die deine Hausaufgabe gemacht?Hast du deine Hausaufgaben gemacht? Die Niamale Hausaufgabe ye article ya die Hausaufgabe. Na? So ro tin ye so de kha ja ro dein. Di phit de twa chaung mu lo deine, na? Deine Hausaufgaben, na? Einsa. Hast du deine Hausaufgaben gemacht? Ne einsa lou pi twa bi bi la, na? Di naw song kriya ka ja ro verkaufen.Verkaufen ကကြတော့ရောင်းတာနော်ရောင်းတာသူ့ကို participle ဆိုင်အနေနဲ့ဖော်ပြမယ်ဆိုလို့ရှိရင် verkauft နော် fair or sell or be လို့အဲဇလုံးပေါင်းရဲ့အရှိမဆိုလို့ရှိရင်သူ့ကိုအဲသူ့ဇလုံးပေါင်းရဲ့အဆုံးသတ်မှာထေလေးပေါင်းလိုက်တာနဲ့ participle ဆိုင်ဖြစ်တယ်လို့ကျမတို့ပြီးခဲ့တဲ့အဘက်ကလေ့လာခဲ့တယ်လေနော်အဲ့ဒီခါကျတော့သူ့ကို participle ဆိုင်အနေနဲ့ဖော်ပြမယ်ဆိုလို့ရှိရင် verkaufen ကနေပြီးတော့မှ verkauftနော် verkauft ဆိုတော့ငါရဲ့ကားကိုရောင်းပြီးပြီငါရဲ့ကားကိုရောင်းလိုက်ပြီလို့ပြောချင်ရင် ich habe mein auto verkauft ich habe mein auto verkauft နော် das auto ein auto ကိုယ့်ရဲ့
auto ဖြစ်တဲ့အတွက်ကြောင့်မလို့ my နော် das ဆိုတော့သူကိုပြောင်းလဲစရာမလိုဘူး my auto နော် ich habe mein auto verkauft ဒီနေ့မျှဝေတာလေးကတော့ဒီလောက်ပါပဲဒီတင်ပြပါပြီပေါ့နော်ဆုံးခေအောင်နားထောင်ပြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုမှာတွေ့ပါမယ်နော် cheers